အားလုံးပဲမင်္ဂလာပါဗျ 22 Century Gamers ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Clock ရဲ့ Special Skin တစ်ခုဖြစ်တဲ့ Life Gun Skin နဲ့ Christmas Carnival Skin တို့ကိုနှိုင်းရှင်ပေးသွားမှာပဲဖြစ်ပါတယ် Intro Animation မှာတော့ Life Gun Skin ဟာနွေရည်တီကိုအခြေခံပြီးပြုလုပ်ထားတာနဲ့အညီရေလွှာကစားကွင်းကိုနောက်ခံထားတာကိုတွေ့ရမှာပါ Christmas Carnival Skin မှာတော့တခြား Christmas Skin တွေအတိုင်းပဲ Super CV ဝင်လာတဲ့ပုံစံပြုလုပ်ထားတာကိုတွေ့ရမှာပဲဖြစ်ပါတယ်intro animation မှာတော့ christmas carnival skin အနေနဲ့အရန်ကိုရိုးရှင်းလွန်းတယ်လို့ကျွန်တော်ထင်မိပါတယ်။ဒါကြောင့်မလို့ intro animation မှာတော့ life gun skin ကိုပို့ပြီးတော့အမှတ်ပေးပါတယ်။ basic အထက်မှာတော့ skin နှစ်ခုစလုံးပုံစံတူပြုလုပ်ထားတာကိုတွေ့ရမှာပါ။ basic အထက်သုံးလိုက်တိုင်းအပြာရောင် bullet နဲ့ name ရောင် bullet တို့အတူထွက်လာတာကိုတွေ့ရပါလိမ့်မယ်။ဒါပေမဲ့ christmas carnival skin ရဲ့အပြာရောင် bullet အနောက်မှာ snowflakes လေးတွေကျန်ခဲ့တာကိုတွေ့ရမှာပဲဖြစ်ပါတယ်။ထိုနည်းအတူပဲဒေမွန်ရဲ့ဘူးလက်ရဲ့အနောက်မှာလည်းကျေပုံလေးတွေချန်ခဲ့တာကိုတွေ့ရပါလိမ့်မယ်။ဒါကြောင့်မလို့ basic အထက်အနေနဲ့ Christmas Carnival ကိုပို့ပြီးတော့နှစ်သက်မိပါတယ်ဗျ။ Scale 1သုံးလိုက်တဲ့အခါမှာတော့ Life Gun Skin မှာရေလိုင်းတွေဖြတ်ထွက်လာတဲ့ဒီဇိုင်းပြုလုပ်ထားတာကိုတွေ့ရမှာဖြစ်ပြီးတော့ Christmas Carnival Skin မှာတော့ Sound Echo လိုမျိုးခွင်းအဝိုင်းလေးတွေထွက်လာတာကိုတွေ့ရမှာပါ။Scale 1ချင်းရှင်ရင်လည်း Life Gun Skin ရဲ့ Scale 1ကအရင်ပိုတောက်တာကိုတွေ့ရမှာပါ။ဒါကြောင့်မလို့ကျွန်တော်အနေနဲ့ scale 1မှာ life card ကိုပို့ပြီးတော့အမှတ်ပေးပါတယ် scale 2ချလိုက်တဲ့အခါမှာလည်း life card skin ရဲ့ tester image ဘေးကနေပြီးတော့ဒီ line တွေအပေါ်ကိုတက်လာတာကိုတွေ့ရပါမယ် christmas skin မှာတော့ image ရဲ့အောက်မှာနှင်းပွင့်ပုံလေးပေါ်လာတာကိုတွေ့ရပါမယ်ဒါအပြင်ကြယ်လေးတွေပါအပေါ်ကိုတက်လာတာကိုသတိထားပြီးတော့ကြည့်ရင်တေချာတွေ့ရပါလိမ့်မယ်ကျဲတက်လာတဲ့အခါမှာလည်းဒီတိုင်းတက်လာတာမဟုတ်ပဲနဲ့ခရမ်းရောင်အဖက်လေးပါဖြတ်ထွက်လာတော့တွေ့ရမှာပါဒါကြောင့်မလို့ scale 2မှာလည်း christmas carnival ကိုပို့ပြီးတော့တာတယ်လို့ထင်မြင်မိပါတယ်ဗျ scale 3 blazing duet အဲ့ဒီတုံးလိုက်တဲ့အခါမှာလည်း life gun skin ကထွက်လာတဲ့ bullet တွေကို water effect နဲ့ပြုတ်လုထားတာဖြစ်ပြီးတော့ christmas carnival skin မှာတော့ snowball effect နဲ့ပြုတ်လုထားတာကိုတွေ့ရပါမယ်ထူးခြားချက်အနေနဲ့ကတော့ Christmas Carnival Skin ရဲ့ Edge Range Output ကိုကြည့်မယ်ဆိုရင်ပန်းပွင့်ပုံ Effect တွေကိုတွေ့ရမှာဖြစ်ပါတယ်။ Edge ကထွက်လာတဲ့နှင်းလုံးလေးတွေက Enemy ကိုတောထိတဲ့အခါတိုင်းနှင်းပွင့်ပုံတွေဖြတ်ထွက်လာတာကိုလည်းကျွန်တော်တို့3 Time ပြီးကြည့်ရင်တွေ့ရပါလိမ့်မယ်။ရုံးချုပ်အနေနဲ့ကတော့ Life Gun Skin က Intro Animation ကလွှဲရင် Channel Scale Effect တွေအတွက်တိတ်အားမဆိုင်ထားတာကိုတွေ့ရပါတယ်။Christmas Carnival Skin ကတော့ Christmas Skin ဖြစ်တာနဲ့အညီ Scale Effect အများစုမှာနှင်းကိုအသားပြီးအသုံးပြုထားတာကိုတွေ့ရပါမယ်။ဒါကြောင့်ကျွန်တော်အနေနဲ့ Christmas Carnival Skin ကိုဝယ်ဖို့အကြံပြုလိုပါတယ်ဗျ။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုတယောက်ချင်းစီတိုင်းအောင်ထူပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုအသစ်တွေမှာပြန်လည်ပြီးဆုံတွေ့ပါမယ်။ I think so.